အားလုံးပဲမင်္ဂလာပါ Terry Universe ကနေကြိုလိုက်ပါဒီတစ်ခါပေါ့နော်ဒီ Tree of Life Tarot ကလေးနဲ့တူတူဒါလာပြီးညဟုတ်တယ်နော်ဒီလာပြီးညမှာ Holly လုပ်ပြီးဖို့ပါဒီလာပြီးည Holly ကတော့ energy ကရင်ယူသွားလို့ရတယ်ကိုဒီလာပြီးညမှာဘာကြီးလုပ်ထားလဲ data ဝင်ထားတယ်ဆူတောင်းထားတယ် manifest လုပ်ထားတယ်ဥပုသ်ဆောင်နေပေါ့နော်ကိုလာပြီးညမှာကြီးမားမားကုသိုလ်ကောင်းမှုတွေလည်းလှုပ်ထားကြရတယ်လည်းရှိမယ်ကဲဟုတ်ပြီကိုလာပြီးညပြီလို့ကိုယ့်ရဲ့ကံအပြောင်းလဲလေးကိုချက်ကြည့်မယ်ပေါ့နော်ကျမတို့ရဲ့ကံပြောင်းလဲပေါ့ဘယ်လိုမျိုးကံပြောင်းလဲရှိလာမလဲကိုယ့်ပုံကိုယ်တွေကဘာပြောချင်လဲဘာလို့ဖို့လို့လဲဒါ short to the point ကွာလူရင်းတူရှင်လေးပဲပြောသွားမယ်နော် so collective reading ဖြစ်ပါတယ် energy ကိုင်တော့ claim ပါ wow nice or cap အောင်မြင်မယ် nice or cap ပျော်ရွှင်မှုအောင်မြင်မှုတီးပွင့်ခံစားရမယ်အချိန်ကြီးရောက်လာပြီเนาะကြည်ပါဦးဒီမှာ nice or cap ကလေးရပါတော့ကိုနဲ့ထိုက်လို့ရှားသေးရထိုက်တာတခုရှားတော့မယ်အဲ့ဒါရရင်ပျော်ရမယ်ကိုစတောင်းထားတာပေါ့နော်ဘာဖြစ်ဒါကိုတဲ့ထိုက်တယ်ကိုရသိမ်းတယ်ငွေကြေးရေကိုပိုင်ဆိုင်ခြင်းနဲ့ပစ္စည်းဥစ္စာဘယ်ရမစိုးကိုရလိုက်မယ်ကိုပြင်းပြင်းထန်ထန်လို့လလဆူတောင်းထားတယ်သူစပြည့်ဒီမှာကျမတို့ကအတိတ်ထန်နေဆိုရင်9ရက်အတိတ်ထန်9ရက်ဝင်ထားတဲ့သူတွေဒီလိုလူတွေလည်းပါတယ်ပေါ့နော်အဆင်ပြေပါတယ်နော်ကံပြောင်းလဲဒီကံကတော့တက်မယ်ကံကတော့တက်မယ်ဒီကံတက်တွေရဲ့အပေါ်မှာလဲကိုစောင့်ထိန်ဖို့လိုတာလေးရှိမယ်โอเคနားရောဆိုတော့တေးကြတာပေါ့စောင့်ထိန်ရမယ်ပါဇက်စီးဆောင်ရမယ်အလို့30မလို့ရဘူးဒီမှာစောင့်ထိန်ရမယ်အရာအများကြီးရှိရကွက်တီတော့နားရော sorry တဲ့ကွယ်အရန်လောတယ်နော်အရန်လောတာလေးရှော့မယ်အရန်ဖြစ်နေတာတွေအများကြီးရှိတာကိုသိပေမဲ့လည်းဘယ်ပြောမှကျမတို့ကလောနေတာပေါ့နော်လောနေတဲ့စိတ်တွေအဲ့လိုလောကစောတိုက်တာတွေတော့ short တင်တယ်ပါဇက်စီးပေါ့နော်ကိုစီးဆောင်တင်တယ်လို့ပြောချင်တာ okay sister cap ဒီမှာတွေ့ရတာတချို့လူတွေအတွက်ကောနော်တချို့လူတွေအတွက်ကတော့ကိုရဲ့မွေးရမြေဒေတာကိုရောက်တာတို့အဲ့လိုမဟုတ်ဆိုရင်ကိုငယ်တော့ပတ်သက်ပြတဲ့သူတွေနဲ့ပြန်တွေ့တာတို့เนาะအဲ့လိုမျိုးအတိတ်ကကြုံဆုံတဲ့အရာတွေပြန်ပြီးခုချိန်မှာပြန်တွေ့လာတယ်ဥပမာဆိုပါစို့ကွာမင်းတို့အနေနဲ့ဒီနေရာကိုအတိတ်တော့မှနေခဲ့ဘူးတယ်အခုလည်းပြန်ရောက်သွားတယ်ပေါ့เนาะအဲ့လိုကိုယ့်ရဲ့နေရာဌာနကိုအရင်နေရာဌာနကိုပြန်ရောက်တာအရင်လောက်တွေပြန်ရောက်ကြတာမင်းတို့ရဲ့ဆုံးရှုံးထားတဲ့အရာတွေကိုပြန်ရမှာလို့ပြောရပါတော့ဆိုတော့သုံးကနေ့တွေရပြီးဆုံးရှုံးထားတဲ့အရာတွေပြန်ရမယ်ပိုင်ဆိုင်နေခြင်းနဲ့ပစ္စည်းဥစ္စာတွေပြန်ရမယ် so the magician okay manifest success เนาะဆူတောင်းတာတွေပြည့်ပြီเนาะဒါနောက်စီရတော့မဟုတ်ဘူးမင်းတို့ဒါဒီဗီဒီယိုကြည့်နေတယ်တော်တော်လေးကန်ကောင်းတာကန်တက်ပါပြီလို့ပြောချင်ပါတယ်ပေးရမစို့ဖြစ်ပါပြီထားပါပဲအရင်ပြောတော့စင်ပြကြပါစေနေလာပြည့်နေမှာအားလုံးစင်ပြကြပါစေလို့ bye bye